မြန်မာကြီးရယုံမှာဒေါက်တာမင်းယုံမှာစကားပြောကြပြီးရမိတ်ပါကြပါတယ်အဲပေါ့ညာသူမျိုး၅ပါးထဲမှာမင်းဆိုတာပါပါတယ်ဒါဘာတဘောလဲဆိုတော့ဟိုမင်းဆိုတာကတိုင်းပြည်ကိုကောင်းစွာအုပ်ချုပ်ရမယ်ငြိမ်းချမ်းစွာအုပ်ချုပ်ရမယ်ပြည်သူတွေအတွက်ကောင်းအောင်လုပ်ပေးရမယ်အဲခုနကဒီဗုဒ္ဓသာသနာတော်အတွက်ကိုကောင်းအောင်လုပ်ပြီးတဲ့မြင်းပြအဲ့ဒါမှမြင်းပေါင်းလို့ခေါ်ပါတယ်ပြည်သူတွေကိုတတ်တယ်ပြည်သူတွေကိုဟိုပေါ့လေအဲတတ်ဖြတ်တယ်ဆိုတဲ့ဟာမင်းဆိုမင်းညစ်ပြပါပါပါတယ်အဲ့ကြောင့်ဒီလိုမင်းဆိုမင်းညစ်တွေကိုမပါအောင်ဟိုမရှိစေအောင်ဆူတောင်းတာဆိုတာဟိုဟာကိုကျွန်တော်တို့ကိုယ်တိုင်နိုင်ကြဘာသာရေးမှာအဲ့ဒီလိုပြောရင်နိုင်ငံရေးနဲ့နှွဲနေတာကိုပြရပါတယ်အဲ့ဒါကြောင့်မို့အချို့လူတွေကပြောတယ်ဘုန်းကြီးတွေနိုင်ငံရေးပါတာမားတယ်လို့ပြောတာအဲ့ဒီလူတွေကဗမာရဲ့နိုင်ငံရာဇဝင်ကိုနားမလဲလို့ပြောတာလို့ပဲသဘောထားကြပါဗမာပြည်ရဲ့ပေါ့လေယဉ်ကျေးမှုဖွံ့ဖြိုးလာတာလေဒီဗုဒ္ဓဘာသာမရှိဘူးဆိုရင်ကျွန်တော်တို့တွေဟာပြောရရင်ယဉ်ကျေးတဲ့နိုင်ငံတနိုင်ငံတော်ဖြစ်ဖို့ဆိုတာမရှိဘူးဆိုတာကျွန်တော်သဘောပေါက်တယ်အဖေရောအမေရောဗမာမွေးတယ်မွေးပြီးတော့ဗမာယဉ်ကျေးမှုနားမလဲဗမာစကားကိုမတတ်ဘူးဆိုရင်ကျွန်တော်တို့အဖေအမေတွေကအတုံးကြတာရောက်အဲ့ဒါကြောင့်မို့အခုဒီထဲမှာလေဟိုဘာသာရေးကကွဲချင်းကွဲကြလိမ့်မယ်အဲဒါပေမဲ့ပေါ့လေကျွန်တော်တို့တွေဟာဗမာပြည်မှာမွေးလာတယ်ဗမာပြည်ကလာတဲ့လူတွေဖြစ်တဲ့အတွက်နောက်ဆုံးတကြံပြောရမယ်ဆိုရင်ဘာသာရေးနဲ့မဆိုင်အကုန်လုံးပါကြတာအဲ့ကြတော့ယဉ်ကျေးမှုကိုဗမာပြည်ရဲ့ယဉ်ကျေးမှုကိုနားလည်ဖို့အတွက်ပေါ့လေကျွန်တော်တို့နိုင်ငံကတကယ်ကျွန်တော်ပြောရင်အရင်တော့ဒီမိုကရေစီရှိတဲ့လောက်ရှိတဲ့နိုင်ငံမှာဒီဥနေဝင်တက်လာမှသာရင်ကျွန်တော်တို့တိုင်းပြည်ဟာအခုလိုမျိုးအောက်တန်းကျတဲ့အဲနိုင်ငံကြီးရောက်သွားတယ်ပေါ့လေအဲကျတော့ဥနေဝင်းဆိုတဲ့နာမည်တခုတည်းတော့မဟုတ်ပါဘူးကျွန်တော်ရဲ့အရာပြောရင်စစ်တပ်ကနိုင်ငံကြီးတွေပါလာတယ်အဲ့ဒါကြောင့်မို့ကျွန်တော်တခုရဲ့အယူအဆကတော့စစ်တပ်ဒီနိုင်ငံကြီးမှာပါလာတယ်ကျွန်တော်တို့မှာအနာဂတ်မရှိအဲ့ဒါကြောင့်မို့ကျွန်တော်တို့စစ်တပ်ကိုစန့်ကျင်ရေးလုပ်နေတာလည်းမဟုတ်ဘူးစစ်တပ်ကပို့ဖို့ဗိုလ်သားချွေလို့ဘိုးမောင်အေးလို့ဘသူလို့ဘသူလေးတက်တယ်လည်းဒီကလည်းမဆိုင်ဘူးဒါပေမဲ့စစ်တပ်ဒီစစ်တပ်လုပ်စေချင်တယ်နိုင်ငံတကာကိုကြီးထွားအောင်ကြီးပွားအောင်လုပ်မယ်ဆိုရင်တုတ်တာဝင်တဲ့တာဝန်ခွဲရပါတယ်စစ်တပ်ကစစ်တပ်လုပ်လို့ရမယ်နိုင်ငံရေးသမားနိုင်ငံရေးကိုလုပ်ရပါတယ်ပညာရှင်ကပညာရှင်အလုပ်လုပ်ရမယ်ဘီရိုကက်ကဘီရိုကက်လုပ်ဖို့လုပ်ရပါတယ်အဲ့ကြတော့အခုကအဲ့လိုမဟုတ်ဘူးဟိုဘယ်လိုခေါ်မလဲစစ်တပ်ကသူတို့ပဲနိုင်ငံရေးကိုကောင်းအောင်လုပ်နိုင်နိုင်ငံရေးသမားဆိုတာသုံးမရနိုင်ငံရေးသမားဆိုဖောက်ပြန်ရေးသမားဘာဖြစ်တယ်ညာဖြစ်တယ်ဆိုနိုင်ငံရေးသမားကိုလုပ်ချင်တဲ့လူကရှားလာတကယ်ကြတော့နိုင်ငံရေးသမားကောင်းမရှိသေးဘူးကျွန်တော်တိုင်းပြည်ရဲ့အနာဂတ်ဟာပြောရင်ကောင်းမလာနိုင်မှာမဟုတ်ဘူးအခုတော့ဒေါအောင်ဆန်းစုကြည်တို့နိုင်ငံရေးသမားကောင်းတွေအများကြီးပေါ်လာတာကိုကျွန်တော်တို့တွေ့ရတဲ့အတွက်အနာဂတ်မှာတော့ဟိုကောင်းမဲ့အလားအလာတွေတော့ရှိတယ်ဒါပေမဲ့ခုနကဆရာတော်ဖခင်အာအီဒီပြောချက်သွားသလိုပဲကျွန်တော်တို့တွေကစစ်တပ်ကဒီနိုင်ငံရေးမှာဘာနေနေအုပ်ချုပ်နေနေကျွန်တော်တို့မှာအနာဂတ်မရှိဘူးကျွန်တော်တို့တတ်နိုင်တဲ့တော့လောက်ရပါဒါပေမဲ့ကျွန်တော်တို့ဖြစ်စေချင်တာကျွန်တော်တိုင်းပြည်ဟိုဖွံ့ဖြိုးစေချင်တဲ့တိုးတက်စေချင်တဲ့ကျွန်တော်တို့လည်းမြင်းမြင်းဖူးဆိုရင်တော့ဟိုဆရာတော်ဘုရားကြီးတွေပြောဟောကြားသွားသလိုပဲဘယ်တော့မှဟိုကျွန်တော်တို့တွေကပြောရင်အနာဂတ်ကလေးတွေအတွက်လုပ်ပေးနိုင်မှာမဟုတ်ဘူးကျွန်တော်တော့အတက်ရလည်းရလာတဲ့အတွက်အခုချိန်ကစပြီးကျွန်တော်တတ်နိုင်တဲ့နေရာကနေပြီးတော့ပါဝင်လှုပ်ဆောင်သွားပါမယ်အဲ့တော့ခင်ဗျားတို့တွေလည်းဦးဆောင်ကြပါတတ်နိုင်တော့ကျွန်တော်လည်းပါဝင်ပန်ဖို့ပြီးတော့ကုညီသွားပါမယ်လို့ပြောကြရင်ဇေကုံချုပ်ရပါတယ်အခုဆက်နေပြီးတော့အဲဘာမကြီးဘုကွဲတိအဲရှင် group မှာအဲဥစ္စာပြည်သူဥဒါရှိပါမှာစကားပြောကြပြီးပါရင်မိတ္တရဲ့ခါပါတယ်ဒီနေ့ဆုပ်ချုပ်ရေးဝန်ထမ်းကမှာရှင်းနေတာနားပါတော်လို့ပေါ့ကျွန်တော်တို့ညံ့တယ်ကျွန်တော်တို့ညံ့တယ်ပါလဲဆိုလို့ရှိရင်ဆရာတော်ပြေးသွားတဲ့အတိုင်းပဲဒီနေ့ရှိဘူးကျွန်တော်တို့ခံဆောင်ခြင်းတို့ပဲရအနည်းဆုံးဆင့်နေတဲ့တဲ့ဘုရားသင်္ခါပြပြနောက်တစ်ချက်ကရေးစုံချက်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့တွေကဒီမှာကျွန်မနိုင်ငံမှာရှိနေတဲ့လူတွေအပါအဝင်ပေါ့ကျွန်မနိုင်ငံမှာနိုင်ငံရေးအပိုင်းဝင်တွေမှာလူတွေအားလုံးပဲဒီမှန်ချက်ကအနာဂတ်ဒီလိုမျိုးနိုင်ငံတော်မှာနိုင်ငံရေးပါတီတွေမှာဝင်ပြီးတော့အာဏာယူဖို့အတွက်လုပ်နေကြတဲ့လူတွေကလည်းအမှန်တည်းပါလိမ့်မယ်ကျွန်မနိုင်ငံမှာကိုယ်ဒီကိုယ်သားကိုယ့်ရဲ့နောင်လာလောက်သားတွေကစစ်မှန်တဲ့ဘယ်ကတော့ခုမှအသက်ဝင်ဝမ်းကြောင်းပြုလုပ်နိုင်မယ်ဆိုလို့ရှိရင်အဲ့ဒီဘက်ကိုရည်စူးပြီးတော့လုပ်နေကြတဲ့နိုင်ငံအင်အားစုကပိုများတယ်လို့ကျွန်တော်ပြောချင်ပါတယ်။ဆိုလိုတာကဒီနေ့ဂျပန်နိုင်ငံမှာလူတယောက်အရာတရာနိုင်ငံလုပ်လို့ရှိရင်ဒီထက်ကလူ100ယောက်လောက်ကတော့မှဗမာနိုင်ငံပြန်ပြီးတော့အနာဂတ်နိုင်ငံတွေမှာနိုင်ငံရေးပါတီတွေမှာပါမယ်လို့တော့ကျွန်တော်ထင်ပါဘူး။ဖမန်ကငါစနစ်တစ်ခုဖြစ်သွားမယ်ဆိုရင်ကျွန်တော်တို့နိုင်ငံရေးထဲမှာပါကြမှာမို့တော့ဒါကျွန်တော်တို့ရဲ့ယုံကြည်ချက်ပါ။ဒါကြောင့်မို့လို့ကျွန်တော်တို့ရောက်တဲ့အရာမှာကိုတော်ကိုကြည့်ပြောင်းထားကြတယ်ဒါအခုတိပိတဲ့တိုင်းပဲကျွန်တော်အများအားဖြင့်ပြောနေကြစကားတော်ရှိပါတယ်ကျွန်တော်တို့ပမောတေအောင်ဆရာကြီးပမောတေအောင်
ကပြောခဲ့တဲ့စကားကိုရှိပါတယ်လူတစ်ယောက်ရဲ့တန်ဖိုးဒီလူတစ်ယောက်ကဘာကောင်လဲဒီလူတစ်ယောက်ကဘာလဲဆိုတဲ့လူတစ်ယောက်ရဲ့တန်ဖိုးဘာနဲ့ခိုင်တိုင်းပါလဲဘာနဲ့တန်ဖိုးဖြစ်ပါလဲပမောတော်ကပြောခဲ့တဲ့စာတို့လေးတစ်ခုကျွန်တော်အမတန်သဘောကျလုံးလို့ကျွန်တော်အိမ်မှာထိထားပါတယ်စာလမ်းလေးကလူတစ်ယောက်ရဲ့တန်ဖိုးဆိုတာလူအဲ့လူကသူဖြတ်တန်းနေတဲ့ဘဝကြီးလျှောက်ပါသူ့ပခုံးပေါ်မှာတင်နေတဲ့သမိုင်းပြီးတာဝန်ကိုသူဘယ်လိုကြည်တွန်လဲဘယ်လောက်ကြည်တွန်လဲဆိုတဲ့အချက်နဲ့ဒီလူရဲ့တန်ဖိုးပေါ်ပြရမယ်မဟုတ်တာလို့တာကိုကြောက်ရမယ်မဟုတ်တာလို့တဲ့လူကိုနေရာမပေးရမဟုတ်တာလို့တဲ့ကိစ္စကိုဝိုင်းဝန်းတက်ဖြစ်ရမယ်ဆိုတဲ့တတ်တိတွေရှိလာတယ်လေဒီနေ့မှာကျွန်တော်တို့လူစကဖြစ်လာတယ်အကြောင်းမလို့ကျွန်တော်တို့ဒီဒီနေ့ဒီချိန်ကနေစပြီးတော့ခုနဟိုဆရာဦးမင်းတို့ပြောခဲ့သလိုပါပဲအဲ့ဒါကျွန်တော်တို့ဒီပြီးခဲ့တဲ့အတိတ်ကိုထားလိုက်ကြချိန်ဆောင်ပါမဟုတ်ရင်တတိရှိတာတတိရှိတယ်ဆိုတာပါလေဟုတ်လားမဟုတ်တာမလုပ်ကြဘူးမဟုတ်တာလုပ်တဲ့လူတွေကိုမလို့နေရာမပေးကြဘူးဆိုတော့စိတ်ဓာတ်တွေနဲ့လုံလုံကြမယ်ဆိုလို့ရှိရင်ချိန်တိုင်းတာတစ်ခုတည်းမှာကျွန်တော်ရင်းစွေရရနိုင်ပါလိမ့်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့လူချင်းနဲ့ပိုင်းနိုင်အောင်ရောက်ဖို့အတွက်ကျွန်တော်တို့ဖြစ်လိမ့်မယ်လို့ကျွန်တော်ယူကြည်ပါတယ်ဒါတို့ဒီရဲ့ဟုတ်လားဒီနေ့ဆုံးစစ်ဆုံးကိစ္စအစနောက်ဆုံးဒီနိုင်ငံသားကြီးရဲ့လည်းပတ်သက်ပြီးတော့ကျွန်တော်တို့လှုပ်ရှားနေတဲ့နိုင်ငံရေးလှုပ်ဆောင်နေတဲ့ပတ်သက်ပြီးတော့ပေါ့လေစနေကြပူပြီးဖြစ်အောင်ရေပူပြီးတော့ခြေတည်ပြန်ဖြစ်အောင်ပေါ့လေနိုင်ငံမှာဒီရုံးဝဲကိုပိုင်းဝန်းပြီးတော့ကုညီပြုထောက်ပံ့ကြမယ်ဖွဲ့စည်းတွေကိုလည်းစနေကြဖွဲ့စည်းတာဝန်ပေးပြီးတော့ပေါ့လေဆရာတော်တွေတော်မှန်းနေတဲ့လုပ်ငန်းတစ်ခုကိုအကောင့်တက်ပေါ်အောင်ကျွန်တော်အားလုံးကပိုင်းဝန်းကြိုးပမ်းကြပါစို့လို့ကျွန်တော်ပြောချင်တယ်ဆိုတော့အေးရင်ကိုစားဥမိုင်ကျော်ဦးမှာမာစကားပြောသားပြပါရင်ကြားရခဲ့ပါလေခင်ဗျာ20အတွင်းမှာကျွန်တော်တို့ဘာကြောင့်အောင်မြင်တာလဲကျွန်တော်အဆုံးရအနာဆက်ဆိုတာဖြစ်တော့လောက်ပေါ့ကျွန်တော်တို့ဗက်ပေါင်းဆိုအားနည်းချက်တွေအများကြီးရှိနေတယ်အထူးဖြစ်ကျွန်တော်ဒီပါမှာနိုင်ငံကဆိုးရွားကပြီးတော့မှအားကိုလေးစားလောက်တဲ့အစုဖွဲ့ခေါင်းဆောင်မျိုးကျွန်တော်တို့မမြင်ဘူးကျွန်တော်ဒီပါရောက်နေကျွန်တော်ဗမာနိုင်ငံသားတွေအဖေဥဆောင်တဲ့အဖွဲ့ဘဒူရဲဆိုတာဒီနှစ်နှစ်စင်မှာမပေါ်ဘဲဒါပေမဲ့တော့ဝမ်းနဲ့ပူကောင်းတော့ပေါင်းစုတစ်ခုပေါ်လာတယ်နောက်တပေါင်းစုတစ်ခုပေါ်လာတယ်တပေါင်းစုတွေကများများများလာတယ်ဘယ်ဟာကကျွန်တော်တို့ဥဆောင်မှုလဲဒီအချိန်မှာ2009ပိုင်းမှာအဲကျွန်တော်တို့ဗုဒ္ဓဘာသာနိုင်ငံသာသနာတော်ရဲ့အဲစိုးရံအမေဒီမင်းဆိုမင်းရဲ့နေရာကြောင့်ဒီတန်ခေါအောင်ပေါ်လာတဲ့အဲဒီပီနန်ဆီယာတော်ဘုရားရဲ့နိုင်ငံတကာလေးစားမှုနဲ့ကျွန်တော်တို့ဗမာနိုင်ငံလေးစားမှုနဲ့အခုသာသနာအောင်ပေါ်လာဒီကနေပြီးတော့မှတန်ငါရကျွန်တော်တို့ဗမာနိုင်ငံသားညီညွတ်ဖို့အတွက်လှုပ်လာပြည့်ပြည့်အစုံနဲ့အဲဝမ်းသာဖြစ်မိပါတယ်ကျွန်တော်တို့ရဲ့အင်းအားဒီဘက်မှာလည်းမြောင်မြားစီရှိပါတယ်။သင်္ကနာမဟုတ်ပါဘူး။တန်ကနာရှိပါတယ်ကျွန်တော်ဒီဘက်မှာ။ဒါပေမဲ့ကျွန်တော်တို့ကအားကိုးရလောက်တဲ့ဥဆောင်မှုတခုကျွန်တော်တို့ကမရှိဘူးဆိုတာကိုဝန်ခံဖို့လိုပါတယ်။ဟုတ်ကျွန်တော်ဂျပန်ရောက်နေတာကအလွန်ဆုံးဟိုးအောက်ဆုံးမှာအစ်စ်မှာကျွန်တော်တို့ရက်နေရတာပါ။နောက်တစ်ခါကကျွန်တော်တို့ပြောပါမယ်။ကျွန်တော်တို့အနေနဲ့ခေါင်းဆောင်စကားကိုဝင်ကျွန်တော်တတိယခေါင်းဆောင်ပြောတဲ့စကားကိုကျွန်တော်တို့နိုင်ငံမှာမြောက်များစွာသောပြည်မှုတွေဟာစင်စင်ရရဲ့နတ်နတ်ပြပြနဲ့ဒုက္ခရောက်တယ်လူတစုတော့ပဲချမ်းသာနေတယ်ဒီအချိန်မှာကျွန်တော်တို့ပြပရောက်ပြီးတော့မှကျွန်တော်တို့အတွက်ကျွန်တော်တို့မိသားစုအတွက်ပဲကိုလိုယုံပြီးနေကြမှာလားကျွန်တော်တို့အဲ့စိတ်မနေရောက်ဘူးလားညောင်ညောင်စွာချမ်းရှိနေတယ်ကျွန်တော်တို့မမနိုင်ငံသားအတွက်ကျွန်မပြည့်ရပါဘူးအထူးဖြင့်အွန်လိုင်းနေနေမှာကျွန်တော်အတိုင်းသာဖြတ်ခဲ့ဒီနှစ်90အတွင်းမှာကျွန်တော်ဗမာနိုင်ငံသားညီကိုချင်းချင်းနေအပြက်ပြက်ရတဲ့တွေးကြောင်စီးခဲ့ရတဲ့နှစ်ပေါင်းတွေမနှဲတော့ပါဘူးဒီအချိန်လေးကိုလည်းပြန်မရောက်ချင်တော့ပါဘူးကျွန်တော်တို့ကအချိန်မီပါလိမ့်တယ်ကျွန်တော်လိုအပ်နေတဲ့စူးစီးမှုတွေလိုအပ်နေတဲ့ညီညွတ်မှုတွေကျွန်တော်တို့တွေကနေတော့မှဆရာတော်တို့ကအကူအညီနဲ့ပြပနိုင်ငံတကာမှာအားကောင်းတဲ့စူပါမတ်ကိုဖျက်အောင်ဆရာတော်တို့ကဒီတော့မှအကူအညီဆက်အကူအညီပေးချင်ပါလေနိုင်ငံတကာကလည်းပြပမှာဘဒို့ကိုစပြီးအကူအညီပေးရမလဲNCG လက်တပြို NCG မျိုး ENC လက်တပြို WL အများကြီးအများကြီးတပုံစုတွေကပေါင်းလာတာပဲရှိတယ်။အားကောင်းတဲ့ဘက်ကမတွေ့လာဘူး။ဒီပေါ်မှာဟိုကျွန်တော်အနည်း20ကိုတုံ့ပြန်ပြီးခင်ဗျာ။အစိုးရကိုရှင်နေတဲ့အင်အားလည်းမရှိဘူး။နိုင်ငံတကာနဲ့လေးစားရတော့တိုက်ခါဆိုမရှိဘူး။လူကတိုင်းရတာလားရှိနေဒီပါမှာ။ဒီဟာကိုတင်ကားစာယူပြီးတော့မှလာမယ့်2030နောက်ပိုင်းမှာအားကောင်းတဲ့အင်အားရှိတဲ့နိုင်ငံတကာကလေးစားတော့တဲ့အဖွဲ့တစ်ခုဖြစ်ဖို့ကျွန်တော်တို့လည်းတောင်းရှိပါလေကျွန်တော်တို့လည်းဆန်းဆန်းစူးစမ်းကြအောင်ဆရာတော်ပြည်ရလို့ဆိုတယ်ဒီနေရာမှာပါကြလို့တာကကျွန်တော်တို့ရဲ့
ညီညွတ်မှုတွေဟာဂျပန်မှာကတော့ဆရာတို့ကပြောသွားသလိုပဲနိုင်ငံတကာမှာအစားအသောက်ဂျပန်ကညီညွတ်မှုအတိုင်းအတာရှိပါတယ်ဒါပေမဲ့စစ်မှန်တဲ့ညီညွတ်မှုထိတော့လိုနေတယ်တခြားနိုင်ငံနဲ့ဆိုင်ညီညွတ်မှုတည်တယ်ဒါပေမဲ့နိုင်ငံကလေးစားလောက်ကဲအစုပွဲကြီးဖြစ်အောင်ဆရာတို့ကဆက်လက်ပြီးတော့မှဥဆောင်ဦးရဲ့ညီညွတ်မှုအတွက်စုစည်းပေးကြဖို့ပန်းချိုင်းဒီကုန်းချုပ်ပါတယ်